ဒီအကယူတွတ်တယ်ထန်ဆာဖြစ်တယ်ပြီး K-pop idol ကိုယူတွတ်တယ်ပေါ့နော်ဟုတ်အဲ့တိုင်းပါပဲတပုံစံနဲ့ပါပဲဟုတ်အပြင်မှာလည်းအငယ်ဆုံး series ထဲမှာလည်းအငယ်ဆုံးဒါ dancer group အပြင် dancer group တွေရောအများကြီး comment လေးတွေရောယောက်ျားလေးတွေရောအများကြီးရှိတယ်ကျွန်တော်ကတကယ်ကျွတ်အောင်ပါကွာအရင်ရှိတယ်ဒီလားဘာဖြစ်ကျွတ်ကွာဆိုပြီးတော့လို့ကျွတ်လိုက်ပြီးလဲပြောတကယ်ရှက်တယ်မူကြော်လေတကယ်ရှက်တဲ့ခါကျတော့လို့ပြေးသွားလို့အဲ့ဆိုလဲတကယ်လုံးဝအပြင်တိုင်းမဟုတ်ဘူးလို့ပျော်စရာတွေရောဟာသားတွေရောဝမ်းနေစရာအခွေရောအများကြီးပဲဒီတော့ senior actor တွေပါတယ်လေကိုထုံးတို့ဆိုဒါသူတို့ဆို senior ဆိုတာထက်တော့ပိုရယ်ပေါ့နော်ကိုလည်းသူတို့ကြည့်ပြီးတော့အတူယူစရာတွေအဲ့လိုပညာရေးအများကြီးတော့ရပါတယ်ကွာကျွန်တော်နာမည်ကမင်းခန့်ပါအဲကျွန်တော်ဒီမမောင်နဲ့မမောင် serial မှာကျွန်တော်ရဲ့ character ကြတော့အပြင်နဲ့မကွာဘူးတူတူပဲဒီအကယူသွတ်တယ် dancer ဖြစ်တယ်ပြီး K-pop idol ကိုယူသွတ်တယ်ပေါ့နော်ဟုတ်အဲ့တိုင်းပါပဲတပုံစံနဲ့ပါပဲဟုတ်အပြင်မှာလည်းအငယ်ဆုံး serial မှာလည်းအငယ်ဆုံးဒါလေးကိုဒီတော့ casting ဖြစ်တာပဲဟုတ် casting ဝင်ပြတဲ့ပုံကအမှန်တမ်းပြောရင်ကျွန်တော်ကဒီအဲ့ audition ခေါ်နေတာတော့မသိဘူးဒီ Dream of Aspiration audition အဲ့နဲ့ဟိုကျွန်တော်ဟို audition ကသူ့အတူရောက်လာမင်းခန့်ပေါ့နော်ဒီမင်းတို့ရရတဲ့ character နဲ့မင်းခန့်နဲ့အဲ့လို live ညီမှုရှိရပေါ့နော်မင်းခန့်စိတ်ဝင်စားရင်တို့စီမှာ casting လာဝင်ကြည့်ပါလားဆိုတော့ကျွန်တော်လည်းဘာဖြစ်ဖြစ်ပေါ့နော်ဒါကလည်းအမှုပညာတွေကအမှုပညာတစ်ခုပဲဆိုတော့ကျွန်တော်လည်းဝါသနာပါတယ်အဲ့ဒီတော့ကြောင့်သွားလျှောက်ကြည့်တယ်ဖတ်လျှောက်ကြည့်ရောလည်းအဲ့လိုအဆင်ပြေပြီးပါသွားခဲ့ပေါ့ဟုတ်ဒီပါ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 ကျန်နေရဲ့ဟိုကိုလေးစုဝေးပါမယ်ကိုလေးစုဝေးမယ်သူ့ကြောင့်လည်းသိရသားနေတရက်ကို3ခေါက်လောက်ယူထားနေရကိုကငယ်ပဲနဲ့သိခံပေးလိုက်သူ့ကိုလွတ်ထားပေးလိုက်အငယ်ဘယ်လိုသိအေးပါအေးပါအမတ်တရားအနေနဲ့ပြောရင်တော့အမတ်တရားတော့မကုံဘူးပေါ့နော်ဒီ၄လကျော်လောက်ကျွန်တော်တို့ဒီမောင်နှမ၈ယောက်အပြင်ပေါ်မှာတခြား side character တွေပေါ့အများကြီးပါတဲ့အခါမှာလို့ပျော်စရာတွေရောဟာသားတွေရောဝမ်းနေစရာအခွေရောအများကြီးပဲဒီအတွေ့အကြုံပြောရရင်တော့ဒီတော့ senior actor တွေပါတယ်လေကိုထုံးတို့ဆိုဒါသူတို့ဆို senior ဆိုတာထက်တော့ပိုရယ်ပေါ့နော်အဲ့အတွက်ကြောင့်အဲ့လိုအနီးကပ်သူတို့ဘယ်လိုတရုပ်ဆောင်လဲဒီ on set ပေါ်မရောက်ခင်သူတို့ဘလောက်ထိပြင်ဆင်မှုတွေလုပ်လဲဒီပေါ်ဘလောက်ယူသွတ်လဲဆိုတာမြင်ရတယ်အဲ့အတွက်ကြောင့်ကိုလည်းသူတို့ကြည့်ပြီးတော့အတူယူစရာတွေအဲ့လိုပညာရေးအများကြီးတော့ရပါတယ်ဟုတ်ဟုတ်ကိုတက်လေရောတိုက်ပြီးအောင်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ဟုတ်ဟိုအဲ့ဒါလည်းအတူတူပဲဟုတ်တယ်ခုနကပြောလို့ပဲသူ character ကလည်းဒီ series ရဲ့မှာလည်းကရတဲ့ဟာတွေပါတယ်ပေါ့နော်အပြင် character diamond ဆိုတော့ဒါရကျွန်တော်အခက်ခဲတဲ့အပိုင်းမဟုတ်ဘူးအဲပြီးတော့ character အရာကလည်းသူကအဲ့လိုဟိုဘယ်လိုမလဲအငယ်ဆုံးတကယ်အပြင်အတိုင်းပဲလားအများကြီးပေါ်ပြစရာမလိုဘူးပေါ့နော် describe အများကြီးလုပ်ပြစရာမလိုတကယ်အပြင်အတိုင်းပဲကျွန်တော်အဲ့တော့ဟိုတရုပ်ဆောင်တဲ့အပိုင်းမျိုးပဲနည်းနည်းလေးဟိုလေ့ကျင့်ရတာပေါ့ဟုတ်ကဲ့ကျွန်တော်အဲ့တော့ဒီအရာလေးရှိတာဖြစ်တယ်အမားတော့ခဏခဏပေါ့အာသာရည်ပဲအဲ့တော့ကျွန်တော်ကအရင်ရှက်တာအဲ့တော့လေအဲ့လိုဟိုရှူတင်ရိုက်တာဆိုတော့လေရုပ်ရှင်ရိုက်တာဆိုတော့ဟိုတခြားဆက်အဖွဲ့တွေတော့ဘေးနာအဲ့ dancer group အပြင် dancer group တွေရောအများကြီး comment လေးတွေရောယောက်ျားလေးတွေအများကြီးရှိရတာကျွန်တော်ကတကယ်ကြွရမှာပါအရင်ရှက်တယ်ဒါပေမဲ့အေးဟုတ်ပြီဒါငါအလုပ်လုပ်နေတာပေါ့ဒါက professional သွားမယ့်အရာပေါ့ကအလုပ်လုပ်နေအလုပ်နေဆိုအဲ့စိတ်ကြီးပဲတွင်းပြီးတော့ဘာဖြစ်ကြွကွာဆိုပြီးတော့လို့ကြွလိုက်ပြီးလဲပြောတကယ်ရှက်တယ်မူကြော်လေတကယ်ရှက်တဲ့ခါကျတော့လို့ပြေးသွားလို့အဲ့ဒါဆိုလေတကယ်လုံးဝအပြင်တိုင်းမဟုတ်ဘူးပြင်မှာဆိုတော့ကျွန်တော်အပြစ်မထွက်တော့ဘူးပေါ့။အဲ့ပြစ်ပြင်တော့အိမ်ထဲမှာပဲနေတော့မှာ။အကောင့်တွေပါရင်လည်းဒီလိုက်မှာပေါ့တလားတော့။ကျွန်တော်တွေမှာပါလား။ကျွန်တော်တက်တယ်။မပါတော့ပေါ့။တိတ်ပါတော့။လုံးကြီးကြီးလား။လုံးလုံးကြီးကြီးတော့မဟုတ်ပါဘူး။အဲ့လိုလုံးစရာရှိရတော့လုံနိုင်တယ်။ဒါပေမဲ့ရှက်တော့ရှက်တယ်။အဲ့ဒါတော့ပုံမှန်များသောအားဖြင့်တော့ဒီ sequence ပေါ့လား။ sequence ကတော့ performance လုပ်နေတယ်ကတည်းကတော့နေရာချင်းဝင်တိုင်းမိတာတော့ပေါ့။ fan တွေသိချင်လည်းသိတယ်မသိချင်လည်းသိတယ်။ကျွန်တော်ကကျွန်အချင်းချင်းသိတယ်။ပြင်ရီမိတယ်။အဲ့လောက်လေးတော့ရှိပါတော့။ဟုတ်အဲ့ဒါလေကျွန်တော်မရက်ပါဘူးကျွန်တော်ဒီကိုယ့်ရဲ့ကိုယ့်ကလည်းဒီကလာတာဖြစ်တာဟုတ်ဒီ iro system နဲ့သွားတဲ့အဖွဲ့စည်းကနေလာဖြစ်တဲ့အတွက်ကျွန်တော်ဒီအဆူအကတော့ရက်နေမှာမဟုတ်ဘူးတရုတ်ဆောင်လိုင်းပြောင်းသွားပြီမဲ့ပြောင်းသွားတော့မဟုတ်တရုတ်ဆောင်လိုင်းကိုလည်းသွားနေပြီမဲ့ပေါ့နော်တရုတ်ဆောင်ကြီးပဲလုံးမှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီအဆူအကလည်းကိုငကိုတွေကငငယ်တွေကယူတွတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဒါကလည်းဆက်လုပ်နေမှာပါနောက်လည်းကျွန်တော် page မှာအများကြီးလာအောင်မှာပါဟုတ်ဒီကားမှာပါတယ်နောက်ထပ်စကားရင်းဆက်ပြီးတက်လောက်ခံအောင်ရအောင်မှာဘလို့ကိုင်းကမျိုးဆိုပြီးဆွေးရိုက်ပါကျွန်တော်များသောအားဖြင့်တော့ဘလူး character မျိုးဆိုရင်သဘောကျလဲဆိုတော့ကျွန်တော်ဒီဘလူးအကြောင်းသား character လေးပဲလို့ကိုရီးယားကရချင်းကိုရီးယားကရမှာလို့ကြောင်းသားဇိုးလေးပဲလို့လူမိုက်လူပါလို့ချစ်ကန်ကန်အဲ့လိုမျိုး character တော့လုတ်ပူးကျင်တယ်ပေါ့နော်ဒါပေမဲ့အခုမီးမွေး production နဲ့လဲကျွန်တော်သူတို့ casting ခေါ်ရတာကျွန်တော် audition အောင်လာတယ်အဲ့သူတို့ဒီကနေဘလူးကားမျိုးတွေဘလူး character မျိုးတွေရလာမယ်တော့ကျွန်တော်မသိသေးဘူးဒါပေမဲ့ရလာရင်လဲကျွန်တော်အကောင်းဆုံးကြိုးစားတော့ပါမယ်ဟုတ်ပါအဲ့တော့နောက်ဆုံးနေနဲ့ဟုတ်ဟုတ်ကဲ့ပါဟုတ်ကျွန်တော်ပေါ့နော်ကျွန်တော်ဒီအခုခုနပြောလို့ပဲ meme production ကနေကျွန်တော်ဇက်ကားတွေအများကြီးနောက်ပိုင်းရိတ်လာရဖို့ရှိပါတယ်အဲ့ကြိုင်လည်းအများကြီးအားပေးကြပါဦးကျွန်တော်ရဲ့ဒီ official page ကနေလည်းအဆိုအက cover song cover dance ဒါမှမဟုတ်လည်းပူပန်ချင်းတွေထွက်လာဖို့အများကြီးပြင်ဆင်နေပါတယ်အဲ့အတွက်လည်းအများကြီးရှိနေပေးကြပါဦးချစ်ပေးကြပါဦးကျေးဇူးတင်ပါတယ်
တယ်ဒီတမိုင်းဟုတ်